ဆိုင်သမားတွေအတွက်ရောင်းတန်းဝင်တဲ့ blueberry တီးဆုံစောတာလေးဖြော်ပြပါမေးထားတာကြာပြီဒီနေ့မှဖြော်ပြပေးမယ်ပေါ့နော်အဲ့တော့မေးထားတဲ့သူတွေစီသေးလား comment မှာရေးခဲ့ပြီးသိချင်တဲ့သူတွေပေါ့နော်အဲ့တော့ဘယ်လိုမျိုးဖြော်ရလဲဆိုတာသွားကြည့်ကြမယ်လား blueberry အနှစ်ပေါ့နော်ပြောမှဆိုရင်တော့ဒီလိုမျိုး long peach တဲကအနှစ်ကိုဖြန်းက20 ml သုံးမယ်နော်ဒီလောက်ဆိုရပြီပြီးလို့ရှိရင်စောတာ30 ml ထည့်မယ်2မျိုးပေါင်း50 ml ပေါ့နော်ဒါလေးကိုအရင်ဖြော်လိုက်ပါဒါလေးကိုဖြော်မဲ့ခွက်ရဲ့အောက်ဆုံးမှာထည့်လိုက်မယ်နော်ပြီးသွားရင်တော့ကိုကြိုက်နှစ်သက်တဲ့အသီးထည့်သွားလို့ရတယ်နော်ကျန်ကတော့ဒီနေ့နက်နက်နဲ့ပန်းတီသုံးတယ်နော်စော်ဒါနဲ့ငယ်ဖောက်ထည့်မယ်ပြီးလို့ရှိရင်ဒါကတီးစုံအစီလို့ခေါ်တယ်ပေါ့နော်အဲ့ဒါလေးကိုအနှံ့ပုံမွေးသွားအောင်အပေါ်ကနေ45 ml လောက်ထည့်လိုက်လောက်ဆိုရပြီအဲ့တော့အရန်အရသာကောင်းတဲ့ blueberry တီးဆုံစောတာလေးရပြီဒါကတော့အခြေခံဖြော်နီးကိုအလွယ်ဆုံးနဲ့အယိုးရှင်းဆုံးလှိုက်ဖြော်တတ်အောင်ဖြော်နီးလေးကိုမျှဝေပေးလိုက်ပြီးနောက်ထပ်အသစ်အစမ်းတွေကိုကိုယ့်ရဲ့ဆိုင်အတွက်မီနူးအသစ်အစမ်းနေနဲ့ထည့်ရှင်တဲ့တခြားအပိုင်းတွေကိုလည်းလေ့လာခြင်းနဲ့ဆိုရင်တော့ဖြော်နီး business အတန်းလေးတက်လို့ရသေးတယ်ပုံမှန်တင်တန်းကြီးကတော့2,900,000ဒီဗီဒီယိုကနေစာအုပ်တော့လက်ဆောင်ရမယ်အထူးကြီး2,200,000နဲ့ဖြော်နီး25မျိုးပါမယ်ပြီးတော့လို့ရှိရင်ကျွန်တော် cheese အပိုင်းတွေပါပဲအပိုင်းတွေကအစပါမယ်ပေါ့နော်အဲ့တော့အထူးကြီးနဲ့တွားအပ်လို့ရတယ်အားလုံးကိုကျေးဇူးပါ